အားလုံးပဲမင်္ဂလာပါ Top News Myanmar Channel ကနေကြိုဆိုလိုက်တပ်ပွဲသတင်းတွေကိုပြောပြရင်းနဲ့ဗီဒီယိုဖိုင်လေးတွေကိုကျွန်တော်ကြည့်သွားမှာပဲဖြစ်ပါတယ်ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းလေးကတော့တိတော်များနှစ်ခုစစ်စင်ရေးပထမကြော2023ခုနှစ်နိုဝင်ဘာလအတွင်းရခိုင်မှာမဟာမိတ်တွေရဲ့ထိုးစစ်ပြင်းထန်လာပြီးနောက်ပိုင်းမှာမြန်မာတပ်မတော်ရဲ့စစ်တိုင်းနေတဲ့ကတခုဖြစ်တဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်အန်းကိုပထမဆုံးကြာဆုံးမဲ့တိုင်းစစ်ဌာနချုပ်လို့တွက်ဆထားခဲ့ကြတာပါအဲကိုအပြင်စီးအနေနဲ့ကာထားတဲ့တောင်းဟိတောင်ဘူဟာကိုတိမ့်ပိုက်အပြီးမှာနဘခဟာအချိန်မီတိမ့်ပိုက်ခံရမယ့်အနေအထားဖြစ်သွားခဲ့ပါတယ်။ဒါပေမဲ့တစ်တုံညာနှစ်ခုစစ်စင်ရေးဒုတိယလိုင်းဟာလာရှုအထိစစ်ကိုခေါ်လာနိုင်ခဲ့တာကြောင့်ရမခဟာလည်းစိုးရိမ်စရာအနေအထားဖြစ်သွားပါပြီ။ဇူလိုင်လ3ရက်နေ့အထိသာတပ်နဲ့ပြည်သူစစ်ပူးပေါင်းပြီးလှည့်ကင်းဆောင်ရွက်တာတွေကိုမြို့တွင်းမှာတွေ့မြင်ခဲ့ရပြီးအဲ့ဒီနောက်ထပ်မံပြီးတွေ့ရတာမရှိဘူးလို့ဆိုကြပါတယ်။ရမခလာရှုထဲမှာစုပြုံပြီးခုခံနေကြပေမဲ့မဟာမိတ်တွေရဲ့ဒုံးစစ်စင်မှုကိုတော့ခန္ဓာရင်ရှိမှမဟုတ်ဘဲကြာဆုံးမဲ့သဘောရှိနေတယ်လို့သုံးသပ်ရပါတယ်ရှင်။ဟုတ်ကဲ့ပါ။နောက်သတင်းတပိုအနေနဲ့နော်အားရစရာသတင်းလေးလေးတွေကြောပြအောင်မယ်နော်။အားလုံးနဲ့တိပီးပီးဖြစ်မှာပါ။ဒါမတိရသေးတဲ့လူတွေအတွက်လည်းထပ်တိအောင်လို့တိပီးတဲ့လူတွေအတွက်လည်းအထက်ထက်အခါခါကြည်လီအရတာရှိလေလို့ထင်လို့ကျွန်တော်ထပ်တင်ပေးတာနော်။ဘာလို့ဆိုတော့ကျွန်တော်ကတော့တိပီးတဲ့ထပ်တိရင်ဒီပုံလေးကိုကြည့်ရတာအရန်အရတာရှိတာပဲနော်။ဒါရခိုင်ပြည်နယ်တန်တွဲမှာခတ်လိုက်ရငါငါတိုက်ရင်ကိုအပြီးသက်တိုက်ခိုက်တိမ့်ပိုက်ပြီးတဲ့နောက်တွေ့ရတဲ့ပုံတွေပဲเนาะဒါကတော့ဘဘကြီးမင်းအောင်လှန်ရဲ့သားတွေအလှပေါ့เนาะလက်နက်ကတော့တောင်လိုပုံနေတယ်အားလုံးမြင်တဲ့အတိုင်းပဲเนาะပြီးလို့ရှိရင်ရှင်တော်ထဲမှာဒူးလေးထောင်နေတဲ့ဟမ်ခိုင်းတိုင်းလှုပ်တဲ့စစ်ခွေးတွေမတနာဘူးတိလာเนาะအဲ့တော့အခုလက်ရှိရခိုင်တပ်တော် AA ကလည်းကြေညာထားတယ်မြို့မှာဆက်လက်ခုခံနေတဲ့ဒီစစ်ကအကြမ်းဖက်စစ်ကောင်စီတပ်သားတွေကိုအပြတ်ဆက်တိုက်ခိုက်သွားမယ်လို့ဆက်ပြောထားတယ်အဲ့တော့ကျွန်တော်တို့တွေကလက်ရှိအချိန်မှာဖြစ်နေတဲ့တိုင်းပြည်အနေအထားကိုကြည့်လိုက်မယ်ဆိုရင်အခုစစ်တပ်စခန်းတစ်ခုကိုတိမ့်ပိုက်တာနဲ့ဘယ်အဖွဲ့ကပဲတိမ့်ပိုက်တိမ့်ပိုက်ပြည်သူကအသေးလေးပြောကြတာကျွန်တော်ပြောတဲ့စကားဟုတ်လားမဟုတ်ဘူးလားကျွန်တော်တို့ပြောလို့မပြောနဲ့ဟုတ်တယ်မလားမယုံလို့ရှိရင်ခင်ဗျားတို့စစ်တပ်ထောက်ခံတဲ့လူတွေအနေနဲ့ဒီအခုကျွန်တော်ပြောတဲ့စကားမဟုတ်ဘူးဆိုရင်ပို့တစ်ခုတင်ပြီးတော့စစ်တမ်းကောက်ယူကြည့်လိုက်ဆိုရှယ်မီဒီယာတုံးနေတဲ့ပြည်သူတွေထဲမှာတောင်မှဘလောက်ယာကိုင်းတုံးကပျော်လဲမပျော်လဲဆိုတာအဲ့ဒါဘာလဲရှင်းနေတယ်အဖေကခင်ဗျားတို့ဒီစစ်တပ်ကိုမင်းအောင်လည်းဥဆောင်တဲ့စစ်တပ်ကိုပြည်သူမထောက်ခံတော့တာလက်မခံတော့တာအဲ့တော့စစ်တပ်တစ်ခုတိုင်းငံထိတဲ့တပ်စခန်းတစ်ခုတိုင်းငံထိပြီးဟဲ့ဆိုရင်ပြည်သူကပြောနေပြီဆိုတော့မင်းတို့တွေရှေ့ဆက်ပြီးတော့ဘယ်လိုမှနိုင်လို့မရတော့ဘူး။ဘာဖြစ်လို့လဲဒီနေ့ဖြစ်နေတဲ့ပွဲကရုရှားနဲ့ယူကရိန်းလိုမျိုးသူများနိုင်ငံကျူးကျော်လို့ပြစ်နေရတဲ့စစ်ပွဲလည်းမဟုတ်ဘူး။ဟုတ်တယ်မလားကိုပြည်သူကိုပြန်ပြစ်နေတဲ့ပွဲ။အဲ့တော့ပြည်သူကလည်းအရင်ခေတ်လိုမျိုးငြိမ်မခံတော့ဘူး။ဟုတ်တယ်မလားတိုင်းနာနဲ့နဲ့ကိုင်းနေတဲ့အတူနော်လက်ရှိ period တွေကပူပေါင်းပြီးတော့ပြင်းပြင်းထန်ထန်ကိုပြန်တိုက်နေတာအဲ့တော့လက်တုံးချောင်းနဲ့စခဲ့တဲ့တော်လှန်ရေးအခုဆိုရင်ကြီးလိုက်ပါနော်အဲ့တော့ကျေးဇူးတင်ပါတယ်အခုလိုမျိုးရခိုင်တပ်တော် AA လိုမျိုးအဲ့မှာ TNNA လိုမျိုးအဲ့မှာ KIA လိုမျိုးဥဆောင်ပြီးတော့နော်တိုင်းသားလက်နက်ကင်တွေတဲမှာလည်းဗျာရှင်းရှင်းပြောရလို့ရှိရင်တော့အယိုးကိုက်ပြီးတော့မှိန်နေတဲ့အောက်တန်းစားလက်နက်ကင်လေးရှိသူအခုလိုမျိုးပြည်သူနဲ့တရားတဲ့ရက်တည်ပြီးတော့တော်လှန်ရေးကိုတော်လှန်ရေးလို့ပြက်ပြက်တသားလုပ်နေတဲ့အဖွဲ့တွေကများစွာရှိတယ်နော်ဒီတပေါ်ကတော့ဝဲမှာစစ်ကောင်စီတရင်ပြီးအပေါ်မှာမူရင်းစီဝါ300သူတွေနဲ့နင်းအိမ်ဖောက်ထွင်းသူ180ဦးတင်းနယ်ကဖမ်းဆီးထားတဲ့ဆိုတဲ့တရင်ဖြစ်ပါတယ်။ရှမ်းမြောက်ကြောင်မင်းမြို့မှာစစ်ကောင်စီတရင်ပြီးအပေါ်မှာမူရင်းစီဝါ300သူတွေနဲ့နင်းအိမ်ဖောက်ထွင်းသူ180ဦးကိုဖမ်းဆီးလက်မခဲ့တယ်လို့အိမ်ဆိုတာအိမ်မက်တော့မမက်ခဲ့ရဘူးကျွန်တော်တို့။ဒါပေမဲ့အခုကြည့်လိုက်ပါဒီလိုမျိုးစခန်းပြတ်သိမ်းတာတွေနိုင်ငံအနှံ့အခုဆိုမန္တလေးကြီးပြိုဆင်းလာပြီနော်တိမ့်ပိုက်နယ်မြေတွေကအဲ့တော့ငါတို့ဘဘကြီးနိုင်မလားလို့ဆိုပြီးတော့စမိုက်မယ်ဆိုရင်တော့ဒါကိုယ့်ရဲ့ရွေးချယ်မှုပဲပေါ့ဟုတ်တယ်မလားပြည်သူကတော့အဆုံးစွန်တွောင်းမှာပဲเนาะဒီလိုပုံလေးမျိုးတွေတည်ရတာအရန်အားရှိတယ်သေရတဲ့ကောင်တွေထွက်ခဲ့လို့ကျင်းဝါးခဲ့တဲ့ကောင်တွေရဲ့လက်ရှိဖြစ်နေတဲ့ဘဝเนาะဒီလိုတည်င်းမျိုးကကြည်ပြီးတဲ့နောက်တစ်ခေါက်ပြန်ကြည့်တယ်ကျွန်တော်ကတော့အရသာရှိလို့မင်းတို့တွေလူပေါင်းဝခဲ့တဲ့အချိန်တုန်းကငါတို့တွေတက်ခေါက်ပြီးတော့ပဲနေခဲ့ရတာအခုငါတို့အလှည့်ရောက်ပြီမင်းတို့တွေခံနိုင်ရရှိအောင်ခံထားပါကွာဟုတ်တယ်မလားမိုးကောင်းတုံးရွာထားငါတို့အလှည့်မိုးကြိုးပါပြန်ပြစ်မယ်ဆိုတော့အခုငါတို့အလှည့်ရောက်ပြီဟုတ်ကဲ့ပါနောက်တရင်တဖို့အနေနဲ့မြန်မာတက်မတော်သားများတို့တွန်းလာပြီးပို့ပါတယ်မြန်မာတနေငယ်လုံးမှာရှိကြတဲ့တက်မတော်သားများအနေနဲ့ကျွတ်တက်မတော်ကြီးအားခုဆိုရင်တိုင်းသားဖွဲ့စည်းတွေနဲ့လေလိုင်းနဲ့အစိုးရအကြမ်းဖက်ကောင်တွေနဲ့တိုက်နေတဲ့ပွဲမှာအချိန်မှန်တော့တာကိုတက်မတော်သားတွေအားလုံးအသိဖြစ်ပါလိမ့်မယ်နော်အခုဆိုရင်ပြီးခဲ့တဲ့3ရက်လောက်ကခင်ဗျားတို့ရဲ့အဖမင်းအောင်လှန်ရလဲjack for ga 17 ne ila li sik ga ni de yo nengan go thwat kwa ga da di ni ba su li ye myaw ni phit ba bi a le twa da la a pi be twa da la pyo ma pyat da aw phit ni ba le da chaung
Nyamabi, tuan mah sini jare. Sedamnya, sedih sedamnya. Ye bo ye mimya, alu, ane ne. Kolesi tawen tahu ni ni ama cima hanye. Lene kaya mimya gu. Lesi tawen jaga ni ama. Titi caca. Tingse tabi gebi. Lu lu tapi yang suke jabu. Di ni ane macam jene. Adi ga iji zong aro. Jono siapa ni bersih de, lasu, nongchu, no, nota, mari apa macam ni dia tersu, tersu, tersu itu. Tapi kalau mimi tanya, ada macam mana usulnya? Lain yang kaya aku, ada cha, sekarang ni mah pung thagi bi, lu ada lumiau, ya lumiau jauh, mian zon tersu kejabu, di ni ane macam jene. Adi itu, jodoh tempat orang ni, singgung zon mana piye awal no, singgung zon mana piye awal. Jemaah ini masih ni jari tempat orang alu. Lomba aku kukan kau kau, tapi nain aku suhi. Kuku kau kau nain saya, masih aku suhi. Si demi alin kaya ni nene, minu kain saudara alin dia, minu cat, skane ma, minu tawin cat skane ma. Titi caca, supo miro, thagi bi. Lu lu yonge, tukhe, tersukhe bu, dini ani, maja jemaah le, no, nak nak ada kuah. Jangan lu jemaah bima, ku suhi. Pani mah ngui dah terus dah mialu. Tengok macam mana di ngui diule. Ngui merau macam sura, tan liri, spiau liri, wara liri, pihon bija bu. Bawa alu mule, ni dah yakin mana? Kamiaru, curu tempat aku ni mah. Pani mah sini dek ngui ciri ku, curu ka. Lu ane dek lene kaya dek, pihon le tengu lu ya mah gubja. Elo ku ni bija bu ni dah yakin mana? Di kara ngui dene, abang ngui tempat aku tawen tabi. Ngui merau macam sura. Atau aku, kami ada bawa mari pegang ni, tuan bibu, ni dah ya kami mari biar, no, kunci bija apa? Kami ada kulesi, tempat orang kain thari, biju, mampir, siapa bawa mian suaka, kain sahul lagi ada, di mana dia? Jenaru, siapa sih boleh cinta ni babi lu, no, kami ada kain thara, yang nyong ni babi, tempat orang bawa terasa sih dah, jisut dia mari, ayat dua, di kehong ada, di mana dia, sok lu dia, biju mampir dia, no, kami ada kain minyak panir, no, mana kain ni, alam kami ada kain sahul thari, mana dia, alam aku. Kami ada kulit si ni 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 ayat tes kan leter dia mah pung dah gaya bi, lu lu tes suke jago, di ni ani, mah jami bi luar eh, lolo je mah, curu tempat loya naga ka, hulu lu, di lu lu pih ni dek tu, tempat loya naga piang ni ari, ni thamio mah pih ni dek tu, mimi itu kura mimi yang sah bi, bawa piu piah lu tes suke jawa zul di ni ani, mah zaga piu je mah eh. Jemaah ini nenek masih ni jalan kru ni dia ulah. Tapi tangjian tu, anjing so ya apa dia nama bubang ni? Laya, amik pan. Tuh ya payah musisi ni, mian tengen pun. Ni jenis ni, lusa untuk abu siapa ni? Aduh le, tak sulit ada ye boh ye beti ni ne. Jenaruk ni video, songsan, sedoi, sedoi jabu, macam macam ni. Lama kru ni dia tengen hari. No, tinggal jari, mesti cuci nih. Kami ada buat anak aku, jenaruk baby yang, jenaruk leh luar jauh tua jenaruk. So, nak suruh ni macam jenaruk. Tapi lu cuma lagi, cuma hangi, jenaruk, tegak lu jiri, mian zon jangja bibu, ni dah yakin mana? Aku muka jawab ni, ping muka jawab ni. Kami ada, jenaruk mian zon sedoi bima, jenaruk ada suci, api cium mahmu. Nengar kama. Jauh ni deh, bawa mian wanda aw. Tengen kalau, tak pihon hari, ni macam mana mian ni nih? Tengok lu jiru, kuni sah sah doa pihon. Cuma hanya, siu tu, pertama ni nih, jangan lu tengok, tak ya siu, jangan jauh bibu, tengok lu jiru, jangan jauh bibu, ni dah ya kemari. Siu mu, mabiu kuai aw, mabiu biar aw. Alu, ada siapa biu? Nenek kaya mian subung ni thagai biu, lu lu be, jauh mi ni biu aku, jauh pihon ke jauh. Pikau balik ya, no? Macam jalu balik, no? Kehalungu, jisum yang itu mari. Siapa yang sesi ma? Wan eh mainan balap itu lah. Pemulu biru itu lebih lah ya. Macam yang ada ino, kenal jatuh lain mebo ya. Aku eh anak tahun jauh sih je. Wan eh mainan, mahal itu lebih ka. Tanya mew ma, naya utah itu lebih. Tanya mew sura, pasang mew ne, lahir mew cara masih je. Mew dan mew bo ya. Aku alung sesuai zani lah ka. Eh anak tahun jauh sih je. Wan eh mainan lebih ka. Siapa yang sesi ma? Bawa mew tajam balah. Tama mau tanya mew ne, mai mew ku, tay malah.
ဒါမှမဟုတ်မင်းအောင်လိုက်ဘက်ကနေပြီးတော့ကုတိုက်ပေးမှလားဘာလို့ဖို့ရောက်လာတာလဲဆိုတာဘသူမှဝေခွဲလို့မရသေးဘူးပေါ့ဗျာကျင်းတည်တာတခုဟာမင်းအောင်လိုက်ဘက်ကတော့ဝါကဝိုင်းတိုက်ပြီးမှမဟုတ်ဘူးဘာကြောင့်လဲဆိုရင်အခုရှမ်းမြောက်မှာတိုက်နေတဲ့တိုင်းရင်းသားလက်နက်ကန်တွေဟာဝါနဲ့မဟာမိတ်တွေဖြစ်နေတဲ့အတွက်ကြောင့်မင်းအောင်လိုက်ဘက်ကနေပြီးတော့ဝါကဝိုင်းတိုက်ပြီးမှမဟုတ်တာကတော့လုံးဝသိကြတယ်ပေါ့နော်အဲ့တော့အခုစောက်ကြည့်ရမှာကဝါတက်တီတိုင်ရန်မြို့ကိုနေရာယူထားတာဒီဘာလို့ဖို့ရောက်နေတာလဲတိမ့်ဖို့ရောက်နေတာလားတိုက်ဖို့ရောက်နေတာလားဒါမှမဟုတ်စစ်ပေးဆောင်တွေကိုကူညီဖို့ရောက်နေတာလားဘသူမှတော့ဝေခွဲလို့မရသေးဘူးပေါ့ဗျာဒါကြောင့်ဘုန်းတို့ပြည်သူတွေတရက်နှစ်ရက်တော့တိကြအောင်စောက်ကြည့်ရှမ်းပြည်နယ်မြောက်ပိုင်းတိုင်ရန်ဒေသမှာပဋိပက္ခတွေကုမလာစည်ရဲအတွက်ဝါပြည်သွေးစည်းညညွေးတက်မလို့ UWSP UWSA တပ်ဖွဲ့ဝင်တွေဝင်ရောက်နေရာယူထားတယ်လို့ဝါတပ်ဖွဲ့ပြောခွင့်ရပုံကိုဥညင်ရန်ကရကုံခစ်တဲ့နာကိုအတီးပြုတ်ပြောကြလိုက်ပါတယ်။အခုပထမဆုံးတင်ဆက်ပေးခြင်းတင်ကတော့ရှင်ကုန်တိုင်းကအကြပ်ဖက်စစ်ကောင်စီရဲ့တိုက်ကြီးအမှတ်၁စစ်တပ်တမ်းမြင့်လေ့ကျင့်ရေးအကြောင်းကစစ်မှုထမ်းအပတ်စဉ်တစ်ဆင်းတက်သားအစ်စ်တွေဟာရခိုင်ပြည်နယ်တန်တွဲမြို့ကရှေတန်းစစ်မျက်နှာကိုအပုတ်ခံလိုက်ရပြီးတက်သားတစ်အယောက်တရာကျော်အဆက်အသွယ်ပြတ်တောက်နေတယ်လို့စစ်တပ်သတင်းရင်းမြစ်နဲ့တက်သားတစ်တို့ရဲ့မိဘဆွေမျိုးတွေကရန်ကုန်ခစ်တဲ့ကိုပြောပါတယ်။ဇွန်လ17ရက်နေ့ဖြစ်တဲ့မနေ့ကညပိုင်းမှာပဲအရခတတော် AA ကတန်တွဲမြို့မှာရှိတဲ့အကြံဖက်စစ်ကောင်စီရဲ့လက်ကျန်တက်စကန်တွေတက်ကခလာရ55တရင်ကိုတိမ့်ပိုက်နိုင်ခဲ့တဲ့အကြောင်းဓာတ်ပုံတွေနဲ့တကွကြေညာလိုက်တဲ့အချိန်အဆက်အသွယ်ပြတ်တောက်နေတဲ့တပ်သားတစ်တွေရဲ့မိဘတွေကသူတို့ရဲ့သားတွေသေသွားပြီလားစစ်တုံးမှန်အဖြစ်ဖမ်းဆီးခံရပြီလားဆိုတာကိုစုံစမ်းပေးဖို့ရန်ကုန်ခစ်တက်ကိုဆက်သွယ်ပြီးအကူအညီတောင်းလာကြပါတယ်အရခတတော် AA ရဲ့မနေ့ကထုတ်ပြန်လိုက်တဲ့စကန်သိန်းတိုက်ပွဲအတွင်းဖမ်းမိထားတဲ့စစ်ကောင်စီတပ်သားတွေကမ်းခြေမှာဒူးထောက်နေတဲ့ပုံထဲမှာစမုဏအပစင်တက်ကနေတန်တွဲမျိုးကိုအပုတ်ခံလိုက်ရတဲ့တသားတဲ့လူငယ်တဦးရဲ့အကိုဖြစ်တဲ့သူကဘယ်ဘက်လမောက်မှာတတူးနဲ့သူညီလေးလို့ထင်ရတဲ့ပုံကိုတွေ့လိုက်ရတဲ့အတွက်စုံစမ်းပေးဖို့တသားတဲ့ရဲ့အကိုဖြစ်တဲ့သူကအကူညီတောင်းလာတာဖြစ်ပါလေ။တစ်ဖက်မှာလည်းအဲ့ဒီရန်ကုန်တိုင်းတိုက်ကြီးလေ့ကျင့်ရေးသင်တန်းကျောင်းကနေစမုဏအပစင်တက်ကတသားတဲ့အယောက်တရာကျော်ကိုရခိုင်စစ်မျက်နှာဘက်အပုတ်ခံလိုက်ရတဲ့ဆိုတာမှန်ကန်တဲ့အကြောင်းနဲ့အဆက်အသွယ်လုံးဝပြတ်တောက်နေတယ်ဆိုတဲ့အကြောင်းကိုစစ်တပ်တရင်ရင်းမြစ်ကအတည်ပြုထားပြီးအဲ့ဒီကတသားတစ်တွေရဲ့ဖုန်းတွေကိုလည်းတင်နှက်စတက်ကထဲကစစ်မြေပြင်ပို့တဲ့အချိန်ထိကြောင်းမှာပဲတိမ်းထားခံရတာဖြစ်တဲ့အကြောင်းနဲ့အဓိကအဲ့ဒီတိုက်ကြီးတင်နှက်ကြောင်းမှာရှိတဲ့စစ်မှုထမ်းတသားတစ်တွေဟာရခိုင်နဲ့ရှမ်းမြောက်ဘက်တွေအပုတ်ခံရတာဖြစ်တယ်လို့လည်းစစ်တပ်သတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျတစ်ဖက်မှာတော့အဂျမ်ဖတ်စစ်ကောင်စီကမြန်မာနိုင်ငံကိုမထိန်ချုပ်နိုင်တော့တဲ့အတွက်ဖျက်ဆီးဖို့ကြိုးပမ်းနေတယ်လို့ကုလသမဂ္ဂအထူးကိုယ်စားလှယ်တွန်အန်ဒရုစ်ကဇွန်လ17ရက်နေ့ဖြစ်တဲ့မနေ့ကပဲတတိပေးပြောဆိုလိုက်ပါတယ်ဒီနိုင်ငံရဲ့စစ်စမှုနဲ့ဇန်နဝါရီလတုန်းကပဲမြောက်ပိုင်းမဟာမိတ်တပ်တွေနဲ့အတူရက်စဲထားတဲ့အပစ်ခတ်ရက်စဲရည်ကိုလည်းစစ်ကောင်စီကပဲဖျက်ဆီးလိုက်တာဖြစ်တယ်လို့ဆိုထားပါတယ်။လက်ရှိမှာလည်းစစ်ကောင်စီကဇက်တိုက်ဆိုးသလိုအရှုံးတွေသာရင်ဆိုင်နေရပြီးငယ်မြေတွေလည်းတစ်ခုပြီးတစ်ခုထပ်မံဆုံးရှုံးလာနေတဲ့အတွက်မြန်မာနိုင်ငံကိုမထိန်ချုပ်နိုင်တော့တဲ့စစ်ကောင်စီကအလုံးစုံဖျက်ဆီးဖို့ကြိုးစားနေပုံရတာကြောင့်လက်ရှိကတော့အရန်ကိုအန္တရာယ်များတဲ့အခြေအနေဖြစ်နေပြီလို့ကုလသမဂ္ဂအထူးကိုယ်စားလှယ်တွန်အန်ဒရုစ်ကထိုင်းနိုင်ငံအမျိုးသားလုံခြုံရေးအဖွဲ့နဲ့တွေ့ဆုံရှင်းလင်းပွဲမှာပြောသွားတာဖြစ်ပါတယ်ခင်ဗျ။